နကျွန်တော်ပြောလိုပါပြောချင်ပါပဲကြောင့်ခင်ဗျားဆက်ပြောမယ်ဟိုဟာဆက်ပြီး announce လုပ်တယ်ဟိုကကျွန်တော်ဆင်းလို့မရတော့ဘူးဆိုတာတခုသိတယ်ပြီးရင်အချိန်နဲ့ကောင်းတခုရောက်ရင်ဆင်းမယ်လို့ကျွန်တော်အဲ့လိုထင်ခဲ့မိတာပေါ့နော်အဲ့လိုမျိုးလေးပဲတွေးလိုက်တာပေါ့အဲ့လိုတွေးပြီးတော့မှအပေါ်မှာပတ်ပြန်တဲ့အကြာကြီးပဲပေါ့နော်ကောင်းကင်မှာပတ်ပြန်တဲ့အချိန်ကျတော့မှဥစုံမမေးမိတော့မှဥစုံမအဲ့ဒါလေးကျွန်တော်ပြန်ရှင်းပြပြန်ရှင်းပြတဲ့အခါကျတော့မှဩအဲ့လိုလားနောက်ကျတော့မှကောင်းမလေးကနည်းနည်းအတန်ကတော့ရေးလေးနဲ့ထပ်ပြောတယ်ထပ်ပြောတဲ့အချိန်ကျမှစိုးရင်ရတဲ့အချိန်နဲ့မှသိလာတယ်ပြီးတော့နောက်တစ်ခါလေမူးကြီးထပ်ပြောတော့မှကျွန်တော်အဲ့လိုဖြစ်နေပြီဆိုတဲ့ဥစ္စာအသေးစိတ်သိရတာပေါ့ဟုတ်အော်အကိုပြောချင်တဲ့တော့ကျွန်တော်ဆင်းတော့မယ်အောက်ဆုံးနောက်ဆုံး breakdown လုပ်တော့မယ်ဆိုတဲ့အချိန်အဲ့ဥစ္စာကခုနပြောသလိုပေါ့ကျွန်တော်တွေးထားတာအကြီးဖြစ်မယ်လို့တွေးထားတာ哦လေမူကြီးပြပြလေးတွေဟိုလေမူကြီးလို့ဟိုသူဆင်းသက်သွားတဲ့ပုံစံကြောင့်ပုံမှန်လိုလေးပဲဆင်းသွားလိုက်တဲ့အခါကျတော့ခုနပြောသလိုဆိုရင်စိတ်အဆင်ထိဟိုတော့မရောက်လိုက်ပါဘူးဟုတ်သူ့ရဲ့ကြွမ်းကျင်မှုကြောင့်ပါအဲ့ဒါတော့လေခုနကျွန်တော်ပြောသလိုပါပဲအဲ့ဒီတန်ဖိုးထားတဲ့စိတ်ကအဲ့ဒါလေးကိုကျွန်တော်မြင်ရတဲ့အတွက်ကျွန်တော်ခုနဗီဒီယိုစရိုက်မြင်ညီမပြောတဲ့ဗီဒီယိုစီရောက်ပြန်ရောက်သွားတာပဲအဲ့ဒီကိစ္စပြောရမယ်ဆိုလို့ချင်းအဲ့ဒီဟာကြောင့်ကျွန်တော်ရိုက်ဖြစ်တာဟိုကျွန်တော်သိတာကရုံးသုံးကနေဟိုဆွဲဒီဆွဲအဲ့လိုမျိုးဖြစ်လိမ့်မယ်လို့ထင်ထားခဲ့တဲ့အချိန်တွေတခုအဲ့လိုမဟုတ်ဘဲနဲ့အကောင်လုံးဘာပစ္စည်းမှမယူပါနဲ့ဆိုကျွန်တော်ဆိုဖက်နက်တွေပဲအကောင်လုံးတော်တော်များများချွတ်ခဲ့ထားခဲ့ပြီကျွန်တော်ဆိုအဲ့ဖုန်းလေးတစ်ခုပဲကင်ပစ်တယ်ထုံးဒီလောက်မှာတချို့ကလေးမှလေးတွေဆိုမျက်မှန်အောင်ပါမလားတော့အကောင်ပစ်ထားခဲ့ပြီးတော့ပုံမှန်တိုင်းလေးပဲဆင်းသွားကြတာပေါ့အဲ့ဒါခုနပြောတဲ့ဟိုဗမာလူမျိုးတွေမှာတကယ်တန်ဖိုးရှိတဲ့စိတ်ဓာတ်တစ်ခုအဲ့ဒီအဖြစ်ပြက်လေးကနေကျွန်တော်ရလိုက်တာပေါ့နော်ဟုတ်အေးအဲ့ဒါအကိုပြောချင်တာလဲအဲ့ဒါပဲဘာဖြစ်လို့အကိုတို့စိတ်အရဆိုလို့ရှင်တကယ်တော့ကြောက်စိတ်ဖြစ်ရမှာမကြောက်ဘူးမကြောက်ဖက်နဲ့လွတ်မြောက်မယ်ဆိုတဲ့စိတ်ကတပတ်တူအဲ့လိုမျိုးဖြစ်နေတာလေဖြစ်နေပြီးတော့မှဟိုအကောင်တော့လည်းဟိုဘယ်လိုပြောမလဲငါလွတ်မြောက်ဖို့ဆိုတဲ့ဟာမဟုတ်ဖက်နဲ့တယောက်နဲ့တယောက်ဖိဖိမမနဲ့အဲ့လိုမျိုးဖြစ်နေကြတာအဲ့ဒါလေကြုံတော့ကြုံခဲ့တယောက်နဲ့တယောက်ဟိုဘယ်လိုပြောဖွင့်လင်းပြောအပြင်ကျွန်တော်တို့ပတ်ဝန်းကျင်မှာတော့မှအဲ့လိုမျိုးဘယ်လိုပြောမလဲအဲ့လိုစိတ်ဟိုတစုတစည်းရဲ့နဲ့တယောက်တယောက်ကိုညီညာတဲ့စိတ်တကယ်အဲ့လိုမျိုးမမြင်ရခဲ့တယ်ပေါ့နော်အဲ့ဒီဟာတစ်ခုကတော့တကယ်ထူးဆန်းတဲ့ဒီကိစ္စမှလေဟုတ်များပြီငငယ်လေးကတောက်လျှောက်ပဲနောက်တစ်ခါကားတော့ကလည်းထိုနည်းလကောင်းပဲအဲ့လိုကားအစီအစဉ်၅စီးဖြစ်တယ်အကိုတို့တစည်းကဘာမှမဖြစ်ပဲကားပေးအကုန်လုံးပွင့်ရွာတယ်အဲ channel လူတွေလည်းပွန်ပဲ့တာပါညာပဲဖြစ်တယ်လေးအေးပွင့်တယ်ပေါ့အဲ့လိုမျိုးအဲ့တုန်းကလည်းထိုနည်းလကောင်းပါပဲအကုန်လုံးကဟိုတိုက်တဲ့ကလေးလေးရဆိုလို့ရှိရင်လေသူအဲ့လိုမျိုးကိုစားဖြစ်တယ်ဟိုရရဲ့ကြေးပေးမယ်ပါညာဆိုပြောပြီးတော့အကုန်လုံးနဲ့လည်းမိသားစုလို့အခုချိန်ထိခင်သွားတယ်ပေါ့နော်အခုလေရင်ခွင်းမှာလည်းဟိုတယောက်တယောက်နှစ်ယောက်တော့နောက်ဖြစ်သေးတယ်ဒါရင်ဘဝတရားတူတူနာခဲ့ကြလို့ရေဆက်ရှိလို့ပြန်ဆောင်ကြရတယ်ပေါ့နော်ပြီးတော့လိပ်စာတွေပေးကြတယ်ဟိုလာလေကြဖို့ပါညာအဲ့လိုမျိုးဖြစ်သွားကြတော့ဟုတ်အဲ့ဒါလင်းပွင့်လင်းပြောရင်တော့ကံကောင်းလားမကောင်းလားတော့မသိဘူးအခုခဏခဏဖြစ်ရတာခဏခဏဖြစ်တယ်ဆိုတော့အဲ့လိုမျိုးလွတ်တယ်ပေါ့နော်အမြဲတမ်းပြီးတော့နောက်တစ်ခါကျတော့ငငယ်တွေကလည်းအဲ့လိုတွေပဲဖြစ်ရင်အရန်စိတ်ဝင်စားတယ်နောက်တစ်ခါအသက်ဆန်းတစ်ခုခုကြုံပြီဆိုလို့ရှိရင်ကြောက်စိတ်တက်ကိုအဲ့ဒါကိုစူးစမ်းကျင်စိတ်ကအရန်ရှိတယ်အဲ့သဘောပါပဲအဲ့သဘောဆိုအခုလည်းဟိုဘယ်လိုပြောလဲဒီဟာလေးကိုစိတ်ထဲမှာလွတ်မြောက်သွားတဲ့အချိန်မှာလဲခုနပြောတယ်ကျွန်တော်တို့အားလုံးလွတ်မြောက်သွားတယ်ဆိုတဲ့ဟာလေးကိုပြချင်တယ်ပြချင်တဲ့အတွက်ခုနရှေ့ကနေအတကုံပြေးဥစုံမို့ရိုက်တယ်ဥစုံမို့ကလည်းသူပြောပြတယ်ဘောနော်အဲ့သဘောလေးပေါ့အဲ့ဒါမျိုးလေးဆိုတော့ဟိုတကယ်လို့ဒီကိစ္စမဟုတ်ဘောနောက်ထပ်တစုံတရာအဲ့လိုမျိုးဖြစ်လာခဲ့တယ်ဆိုကျွန်တော်ဗမာကလေးတွေတော်တော်များများပေါ့နော်အကောင်တော့ဒီဟာလေးကိုမြင်ပြီးသွားတဲ့အခါမှာအော်ရှေ့ကလူကြီးတွေတော့လည်းတယောက်နဲ့တယောက်ဒီလိုစီစီလုံးလုံးနဲ့ဖိဖိမမရှင်သန်ခဲ့ဘူးပါလားဆိုတဲ့နမိတ်အတိတ်လေးပေါ့အဲ့ဒါလေးကြံခဲ့စေချင်တဲ့စိတ်နဲ့ကျွန်တော်ရိုက်ဖြစ်တာပေါ့နော်အဲ့ဒါမျိုးပါရှေ့ကပေါ့အမေတွေအမေကြီးတွေဆိုတချို့ကျွန်တော်ဟိုအဖွားတွေလို့ရှိတယ်ပြည်သက်တွေကအမေကြီးတွေဆိုလို့ရှိရင်တချို့ဆိုငိုရဲလူတွေရှိတယ်ဖုန်းတွေဆက်ကြတဲ့လူတွေရှိတယ်ကျွန်တော်စိုးရိမ်စိတ်ကအဲ့စိတ်ဆိုအထူးသဖြင့်ကျွန်တော်အမေပေါ့နော်အမေကနှလုံးယောဂါရှိတယ်နောက်တစ်ခုကယောဂါပပကြီးပေါ့အဖေပေါ့အဲ့လိုမျိုးပဲတခြားကျွန်တော်အဖေရဲ့မိခင်ကြီးရဲ့အမေကြီးရဲ့ပြည်သက်တွေရှိတယ်သူတို့တွေရဲ့စိုးရိမ်စိတ်ကကျွန်တော်တို့ကဘာမှမဖြစ်ပဲနဲ့သူတို့ရဲ့စိုးရိမ်စိတ်ကြောင့်ကျန်းမာရေးတစ်ခုခုထိခိုက်ယိုယွန်းသွားမှာစိုးရိမ်တာအဲ့ဒါကြောင့်ကျွန်တော်ခုနအထက်ရဗီဒီယိုတုန်းကတော့ဂုံယူစိတ်ကျွန်တော်ဗမာလူမျိုးတွေရဲ့အရေးပေါ်ခြေချင်တယောက်တယောက်ဖိမှားတဲ့စိတ်တကယ်တန်ဖိုးထားတဲ့ဟိုရှိတဲ့အရင်းခံစိတ်ကိုကျွန်တော်မြင်စေချင်တဲ့အတွက်ခုနလေရင်မူးကြီးစိတ်ပေါ့နော်အဲ့လိုမျိုးဟာလေပြချင်တဲ့အတွက်ရိုက်မိတာအပြင်ရဗီဒီယိုကကျတော့ခုနစိုးရိမ်တော့ကရောက်နေမယ်ဒီကျွန်တော်တို့72ယောက်ဟိုအကုန်လုံးသောမိသားစုတွေနောက်တစ်ခုကကျွန်တော်တို့ဆိုလည်းပြည်သက်တွေရှိမယ်တခြားသောသူတွေရဲ့အမြင်မှာကျွန်တော်တို့အားလုံးရှင်သန်ခဲ့တယ်လွတ်မြောက်ခဲ့တယ်ပျော်ရွှင်စွာနဲ့ရှိနေသေးတယ်ဆိုတာလေးကျွန်တော်ပြချင်တဲ့အတွက်ရိုက်မိတာရိုက်မိတယ်ဆိုတော့ခုနlight လွှင့်ဖို့ကကျွန်တော်မေ့နေတာမေ့နေဆိုတော့ခုန flying ဖို့ကလည်းဒီတိုင်းပဲထားထားမိတဲ့ခါကျတော့ဟိုးအထဲထဲနားနေတဲ့အချိန်ကြောင့်တော့ကျွန်တော်မေ့ဖုံးဆက်လာတယ်မေ့ကသူမန္တလေးတငယ်ချင်းတွေကလည်းအဲ့ဒီလေဝင်တဲ့ဒီရောက်တဲ့ကောင်တွေရောက်ကြပါတော့နော်ရောက်ကြပြီးတော့မေ့ကဖုံးဆက်တော့အဲ့မှာကျွန်တော်ဖုံးကန်လဲဆိုမေ့မယုံမယုံဆိုကျွန်တော်အမြဲတမ်းလိန်နေကြတော့တခုဖြစ်ကိုပေါ့ကိုပဲရှင်းပြီးတော့အိမ်ကိုကောင်းမှပြန်တက်တက်အချင်းရှိတယ်အဲ့လိုမျိုးဆိုတော့မယုံဘူးဆိုတော့မှအဲ့ကြတော့မှကျွန်တော်ဖုံးကိုပြန်ဖွင့်ပြီးတော့မှခုနဝင်းနေကိုအဲ့ဒီဝင်းနေ live လောက်စာပြီးပါ
မေကိုပြရပြပြီးတော့မှအမေ6လောက်ဒီပါအကုန်ကောင်းနေပါညာဆိုပြီးပြတန်းတဲ့လူတွေပါတက်တဲ့အဲ့လိုမျိုးပြန်ပြရတာပေါ့အဲ့အဲ့အကြောင်းအဲ့ကျမှတတိယပြီးတော့ကျန်တဲ့ဥစ္စာတွေပါထပ်လွှင့်ပြတာပေါ့ဟုတ်